အားလုံးပဲမင်္ဂလာညချမ်းလေးပါကျွန်တော်ဒီတစ်ခါပြပေးမယ့်သင်ခန်းစာလေးကတော့ဒီကျွန်တော်တို့ဒီစလုံးဆင့်ရိုက်တဲ့နေ့ဖြစ်ပါတယ်ကျွန်တော်တို့ဒီကီးဘုတ်ကိုကျွန်တော်ဒီစလုံးဆင့်ရိုက်တဲ့ခါမှာကီးဘုတ်ကိုတိတ်ပြီးတော့ဒီမကျွမ်းကျင်သေးတဲ့သူတွေအတွက်ပေါ့နော်ကျွန်တော်အလွယ်ကူဆုံးရိုက်တဲ့နေ့တွေကိုကျွန်တော်လုပ်ပြပေးမှာဖြစ်ပါတယ်โอเคကျွန်တော်เนี่ยดูไล่ပြီးတော့ကြည့်ရအောင်ကျွန်တော်တို့ဒီမြန်မာစလုံးဆင့်ရိုက်တဲ့နည်းလေးကိုကျွန်တော်တို့ keyboard ကျွမ်းကျင်တဲ့အခါမှာတိတ်ပြီးတော့ပြဿနာမရှိဘောเนาะအခုမှကျွန်တော်တို့စပြီးတော့ဒီ Photoshop ကိုလေ့လာသူတွေအတွက်ပါโอเคကျွန်တော်တို့ဒီ keyboard ဒီစလုံးဆင့်ရိုက်တဲ့နည်းကိုတိတ်ပြီးတော့မကျွမ်းကျင်ဒီခက်ခဲလေးတွေဖြစ်တတ်တာပေါ့เนาะဒါဆိုရင်ဒီစလုံးဆင်းရိုက်တဲ့နေ့တွေကိုကျွန်တော်လုပ်ပြပြီးတော့มาဖြစ်ပါတယ်โอเคပထမဆုံးကျွန်တော်ဥပမာနေရကျွန်တော်ဒီမှာဗုဒ္ဓပေါ့เนาะဗုဒ္ဓကျွန်တော်ရေးလိုက်မယ်ဗုဒ္ဓမှာโอเคကျွန်တော်တို့ဒီဓာတ်တော့ရပါပြီเนาะကျွန်တော်တို့အောက်မှာတဆင့်ထိရိုက်ဖို့အတွက်ဆိုရင်ကျွန်တော်တို့ဒီမှာခက်ခဲဖြစ်သွားပြီပေါ့เนาะကျွန်တော်တို့ဒီ keyboard အကြောင်းကိုတိတ်ပြီးတော့နားမလည်သေးဘူးဆိုရင်ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကိုခဏထားရမယ်ထားရပြီးကျွန်တော်တို့ဒီမှာ Photoshop လေးကိုကျွန်တော်ဘာလို့မဲခဏပိတ်တာမနော်ပိတ်ပြီးဒီမှာကျွန်တော်သွားပြတဲ့နေရာလေးကိုကြည့်ကြည့်ပါကျွန်တော်တို့ဘယ်ဒီနေရာလေးရဆိုရင်ကျွန်တော်တို့ဘယ် window မှုဆိုเนาะကျွန်တော်တို့ဒီအသုံးပြုလို့ရပါတယ်ဒီနေရာလေးမှာကျွန်တော်တို့ဒီမှာတစ်ချက်နှိပ်မယ်နှိပ်ပြီးကျွန်တော်တို့ဒီမှာဘာရိုက်ထည့်ရမလဲဆိုရင်ကျွန်တော် C8 ပေါ့เนาะ C8ကျွန်တော်ချန်တာမက်ဆိုတာသူထွက်လာပါမယ်ကျွန်တော် C8 လေးပဲကျွန်တော်ရိုက်ထည့်ပေးလိုက်ပါပြီးရင် G ချန်တာမက်လေးကိုကျွန်တော်တို့ click ချက်ထောက်မယ်ပြီး RAM ပေါ့နော်ကျွန်တော် RAM လေးကိုချက်နေမယ် yes okay ဒါဆိုရင်ဒီလိုဘောက်လေးတက်လာပါပြီเนาะဒီလိုဘောက်လေးတက်လာပါပြီတကယ်လို့ကျွန်တော်တို့ဒီမှာတခြားဒီအင်္ဂလိပ်ဘောက်တွေပါဖြစ်နေကြောဒီမှာတေချာလေးလိုက်ချပါတာလိုက်ချပြီးလို့ရပါတယ်ဒါမှတစ်ခုရှိတာကသူကဒီဒီ zoji 1ဆိုတော့တိတ်ပြီးတော့အလုံးမလုပ်ပါဘူးဒါဆိုကျွန်တော်တို့ဒီမှာကိုထည့်ထားတဲ့ဒီ pause time pause time ပုံစံလေးကိုလိုက်ပြီးရှာမယ်เนาะโอเคပြီးရင်ကျော်ဒီမှာကျွန်တော်ပြလိုက်တည်းကလိုက်ကြည့်မယ်ကျွန်တော်တို့ဒီမှာကိုလိုချင်တဲ့ဒီစလုံးပေါ့เนาะတစ်ချက်နှိပ်မယ်နှိပ်ပြီးရင်ဒီနားလေးက select ကိုထန်းနှိပ်မယ်ထန်းနှိပ်ပြီးတချောင်းငယ်ကိုရှာမယ်ရှာပြီးတော့ select ကိုထန်းနှိပ်မယ်ထန်းနှိပ်ပြီးနောက်ပြီးတော့ဒါเนาะဒါတချောင်း select ပေးမယ်ပြီးရင်အောက်ကအဆင့်ကိုထပ်ယူမယ်ဒါဒါလည်းခြောက်အောက်ကပါနော်နဆင့်ဖြစ်သွားပြီဒါဆိုရင်ဒီမှာဗုဒ္ဓဖြစ်သွားပြီပါနော်ဒါဆိုရင်သူ့ကိုဒီမှာ copy ယူမယ် copy ယူလိုက်မယ်နော် copy ယူပြီးတာနဲ့မလုပ်ပြရမယ်ဆိုရင် copy ယူပြီးတာနဲ့ဒီမှာကျွန်တော်တို့ဒီမှာကိုတိုင်နေတဲ့ဖောက်ရွေးချယ်ပေးလို့ရပါတယ်ပြီးရင်ကျွန်တော်တို့ဒီမှာတစ်ချက်နေမယ်ပြီးရင်ဒီကျွန်တော်တို့အိုက်ခွန်းက copy ယူရတဲ့ကောင်ကိုဒီ edit ကနေသွားမှာနော် edit ကနေသွားပြီးတော့ဒီမှာ paste တွာလေးကိုနှိပ်ပေးလိုက်ပါဒီမှာ control v ကိုလည်းတွဲပြီးတော့နှိပ်ပေးလို့ရပါတယ်ဒီဒါဆိုကျွန်တော်တို့ဒီမှာစလုံးဆင်းလေးရသွားပြီပေါ့နော်ကျွန်တော်တို့ဒီနီးလေးကအရန်လွယ်ကူပါတယ်အခုမှစပြီးတော့လေးလာသူတွေအတွက်ကတော့အသုံးဝင်တာပေါ့နော်ကျွန်တော်နောက်တစ်ခေါက်ထပ်ပြီးတော့လောက်ရပေးပါမယ်မရှင်းပါဆိုလို့เนาะโอเคကျွန်တော် Photoshop လေးကိုပိတ်မယ်ဒီမှာကျွန်တော်တို့ဒီနေရာလေးမှာကျွန်တော်တို့ C8 လို့ရိုက်မယ်เนาะကျွန်တော်ဒီနေရာလေးကိုချက်ထောက်မယ်ပြီးရင် C8 လို့ရိုက်ထည့်ပေးလိုက်ပါပြီးဒီ channel map လေးကို click right click ချက်ထောက်မယ်ထောက်ပြီးရင် run ဆိုတာလေးကိုပေးလိုက်ပါဒီ box လေးတက်လာရင်တော့ရက်ပေါ့ရက်ပေးလိုက်ပါเนาะโอเคဒီမှာဆိုရင်ကျွန်တော်တို့ထည့်ရတဲ့ pause time house style လေးကိုကြိုက်တဲ့ဟာပေါ့เนาะကျွန်တော်တစ်ခုရွေးချယ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာဥပမာဆိုတော့မန္တလေးပေါ့เนาะကျွန်တော်တို့မလေးကိုလိုက်ရှာမယ်မကိုအရင်နေပြီး select ကိုပေးမယ်ပြီးရင်နားငယ် select ပေးမယ်သူပြီးနားငယ်အောက်ကတောင်ဘူးပေါ့เนาะတောင်ဘူးအောက်ကဟာကျွန်တော်တေချာလေးလိုက်ရှာပေးဖို့လိုပါတယ်โอเคပြီးရင် select เนาะ Mandalay 2 2
โอเคกูรู้ชิ้นนี้สาดอะไรยากไปสุดอันนี้ copy เลยอ่ะในไปเลยอยู่มาเว้ยปีอันนี้โปรโชเลยอ่ะพูดไหมเนาะโปรโชเลยอ่ะเปลี่ยนพูดไหมปีตีเลยอ่ะเท้าไปแล้วกูใจเลยเผาเลยอ่ะยืดเฉยไหมกูใจเลยเผาเลยอ่ะยืดเฉยไหมปีนี้จันทร์เราคอนโทรวีเน็ตในไปเลยอยู่มาเว้ยถ้าตัวจันทร์เรากูรู้ชิ้นนี้ดีสลงเส้นเลยยาวไปบ้างเนาะทีนี้เลยอ่ะยังรวยกว่าเลยโอเคเดี๋ยวเราส่วนอารมณ์เวน่าเลยเลยมาลุ้นเทมาร์เร่นอกจากเลยที่ติงอันซ่าเลยจุดน้องอายอารมณ์ลุ้นทับปีรอเซลล์ปีรอเต็มที่ต่อไปไหมอารมณ์เวเชื่อสุดเทมาร์เร่